မင်္ဂလာပါဗျာ။ရာသီတုတ်ကွေးရောဂါ seasonal influenza H1N1 ကြောင့်သေဆုံးသူဦးရေအခုဆိုရင်60ကျော်လွတ်လာခဲ့ပါပြီ။ဒါဟာနည်းတဲ့ပမာဏတော့မဟုတ်ပါဘူး။ဒါကြောင့်ဒီရောဂါဆက်လက်မပြန့်ပွားအောင်ဘာတွေဆက်လုပ်သင့်တယ်လဲ။ဒီရောဂါနဲ့ပတ်သက်ပြီးတော့ကြိုတင်ကာကွယ်တားဆီးမှုတွေနဲ့သတိပေးမှုတွေကိုကျန်းမာရေးဝန်ကြီးဌာနရဲ့လှုပ်ဆောင်မှုတွေရောအားရစရာရှိရလား။ဒီရောဂါဟာဒီနှုံတိုင်းဆက်လက်ဖြစ်ပွားနိုင်မယ်ဆိုရင်နောက်ပိုင်းမှာသေဆုံးသူဦးရေဘလောက်ထိတိုးတက်လာနိုင်တယ်လဲဆိုတာကိုဆွေးနွေးကြဖို့အတွက်ကျန်းမာရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးအငြိမ့်စာဒေါက်တာတန်းထွန်းနဲ့အထွေထွေရောဂါကူးဆရာဝန်ဒေါက်တာဥက္ကာကြည်ဝင်းတို့ကိုဖိတ်ခေါ်ထားပါတယ်။ဆရာတို့မင်္ဂလာပါခင်ဗျာ။မင်္ဂလာပါခင်ဗျာ။ဆရာမင်္ဂလာပါခင်ဗျာ။ဆိုတော့ဆရာဒီပထမဆုံးအနေနဲ့ဆရာဦးတန်းထွန်းကိုဆွေးနွေးစေချင်တာအခုဝန်ကြီးဌာနကနေပြီးတော့ဒီရောဂါနဲ့ပတ်သက်လို့ပညာပေးမှုတွေတော့ထိုက်သိမ်းတဲ့လောက်တော့လုပ်နေပါတယ်ဆရာ။အဲ့ဒီပုံမှာရောဆရာအမြင်လေးပြောပြပေးပါအောင်အားရချင်တယ်မှုရှိလားမလို့။ဟုတ်သူကပညာပေးမှုလုပ်တော့မဟုတ်ဘူး။သူကပညာပေးမှုမလုပ်ရဘူးတကယ်တမ်းသူတို့အခုလုပ်နေတာကပညာပေးမှုတွေမကောက်ဘူး။ဒါဆိုဆရာတို့စီမှာသူကလက်ဆွဲရနှစ်ခုရှိတယ်။တကူကဒီလို outbreak ဖြစ်လာခဲ့တယ်ဆိုလို့ရှိလို့ရှိရင်လောက်ရမဲ့နှစ်ခုရှိတယ် precautionary measures နဲ့ဒါကြိုတင်ဟန့်ထားတဲ့အစီအမံတွေနဲ့ preventive measure ကာကွယ်ရမယ့်အစီအမံ။နောက်တစ်ခုကဘာရှိလဲလို့ဆိုတဲ့အခါကျဆရာတို့စီမှာဒီလို outbreak တွေ sporadic outbreak တွေဒီလို outbreak တွေဖြစ်လာပြီးတဲ့အပြင်ကို hospital infection control ဆိုတာရှိတယ်။အဲ့ဒီ hospital infection controller လည်းဆေးဦးမှာအဲ့ဒါဒီယောဂကုသပြပွားတဲ့ခါမှာထိန်းချုပ်ဟန်တာကြီးအစီအမံတွေဆိုရှိအဲ့ဒီအစီအမံတွေအတိုင်းကိုဆရာတို့က၃မျိုးလုပ်ရတယ်၃မျိုးလုပ်ရတယ်ဆိုတာတစ်ဖက်ကဒီယောဂဖြစ်နေတဲ့လူတွေကိုလက်ရှိဖြစ်နေတဲ့အခြေအနေကနေပြီးတော့နောက်ဆက်တွဲဆိုးရိုးတွေဝင်မလာအောင်လက်ရှိအခြေအနေကနေပိုဆိုးမသွားအောင်ရှင်းပြမလေအောင်ပေါ့ကွာမလေအောင်တာဆက်လုပ်ရတယ်ပြီးတဲ့အခါကျတော့အဲ့ဒီယောဂတွေကိုဘယ်နေရာမှာဖြစ်နေလဲဘယ်လိုပုံစံနဲ့ဖြစ်နေသလဲဆိုတာအဲ့ဒီ American CDC လိုပဲဗမာပြည်မှာ CEU ဆိုတာရှိတယ် Central Epidemiology Unit ဆိုတာရှိတယ်ဘောကူးဆက်ရောကာကွယ်ဌာနဆိုတာရှိတယ်အဲ့ဒီဌာနကနေပြီးတော့ယောဂဆက်မပြန့်အောင်လို့ယောဂဖြစ်ရတဲ့အကြောင်းရင်းကိုရှာပြီးတော့အဲ့ဒီဖြစ်ရတဲ့အကြောင်းရင်းကိုဖယ်ထုတ်ပေးနေတာတတိယအချိန်ကြတော့မှမောင်ရင်ပြောတဲ့ကိစ္စဒါအများပြည်သူလူထုကိုဒီလိုယောဂါတွေဒီလိုယောဂါဖြစ်ဒီ H1N1 seasonal influenza မှာမဟုတ်ဘူးကောလရာဖြစ်ရင်လည်းပြင်းထန်ဝင်ရှောယောဂါဖြစ်နေဒီလိုပဲသွေးလွန်တုပ်ကွေးယောဂါဖြစ်ရင်လည်းဒီလိုပဲအဲ့ချိန်ကြတော့မှအတိုဆုံးနဲ့အထီရောက်ဆုံးနဲ့အရှင်းလင်းဆုံးနဲ့လူဘိန်းနားလေလွေတဲ့စကလုံးလေးတွေနဲ့ဘာလုပ်ပါဘာမလုပ်ပါနဲ့ဘယ်လိုနေပါဘယ်လိုစားပါဘယ်လိုဝတ်ပါဘယ်လိုအေးဝတ်ပါအိပ်ပါဆိုတဲ့ဟာတွေကိုပြောပြအခုတော့လက်ရှိနေသားမှာကတော့ကျမရဲ့ဝင်ကြီးဌာနအာကစားဝင်ကြီးဌာနအနေနဲ့ကတော့သူ့ဘက်သူ့တောင်းကတော့သူကပြည့်ပြည့်စုံစုံအကုန်လုံးစီအောင်လုပ်ပေးတာပြီဟုတ်ကဲ့နော်စီပြေအောင်လုပ်ပြီးထားပြီးပြီဆိုတဲ့နေရာမှာဒီယောဂါရဲ့သဘာဝနဲ့အကိုက်နိုင်ငံတကာမှာလှုပ်ထားတဲ့အတိုင်းကမ္ဘာကျမရဲ့ဖွဲ့ညွှန်ကြားထားတဲ့အတိုင်းနိုင်ငံတကာမှာလှုပ်ထားတဲ့အတိုင်းဒါကအခုမှမဟုတ်ဘူးကိုယ်တုံးနဲ့ကလည်းလှုပ်ခဲ့တယ်အခုလည်း2019ကနေအရှင်းရှင်းပြီးတော့ပြောနေကြတဲ့အခါကျတော့2018ခုနှစ်တည်းပို့ပြီးတော့အသေးစိတ်အမှုစိတ်စီမံချက်နဲ့လှုပ်ထားတာဒီကနေ့ဒီရှိတယ်ဟုတ်ကဲ့သို့တော်လည်းပဲစစောမောင်တေးကစိုးရင်တဲ့ကိစ္စနဲ့ပေါ့နော်ယောဂါကဒီနှုံတိုင်းဆက်ဖြစ်သွားရင်ဒါတဲ့လေတဲ့လူများလာမလားဆိုတဲ့ကိစ္စကအဲ့ဒါကသူတို့ဘက်ကအားနည်းချက်တစ်ခုကဘာရှိသွားလဲလို့ဆိုတဲ့အခါကျတော့တေဆုံးမှုပထမတစ်ခါပဲခင်ခင်ကြီးပြောသွားတယ်နောက်ပိုင်းပြောတဲ့ခါဒီမှာရောက်တော့ဒီအချက်ကလေးကနည်းနည်းကျန်သွားတယ်ပေါ့ကွာအဲ့တော့ပထမခင်ခင်ကြီးပြောတဲ့အချိန်မှာ50တယောက်ပဲသေသေးတယ်အဲ့50တယောက်သေတဲ့အချိန်မှာတကယ် purely H1N1 influenza virus A H1N1 PDF09 နဲ့သေတာ6ပဲရှိတယ်တခြားယောဂါတွေနဲ့သေတယ်ဘာယောဂါတွေနဲ့သေလဲဆိုတော့အုပ်စုရှိတယ်အုပ်စုက high risk group လို့ခေါ်တယ်high risk group တွေမှာဘယ်လိုတွေပါတတ်လဲလို့ဆိုလို့ရှိရင်ကလေးငယ်လေးတွေပါတတ်တယ်။ကိုယ်ဆောင်မိခင်တွေပါတတ်တယ်။ငကိုအခံအဆုတ်ယောဂါမကောင်းတဲ့နှလုံးယောဂါမကောင်းတဲ့ယောဂါရှိတဲ့တွေပါတတ်တယ်။ဓာတုစုနောက်တစ်ခုကပင်ကိုအခံဝကသက်ကြီးရော်တွေပေါ့ကွာငါတို့လိုသက်ကြီးရော်တွေနော်ခံဝကနှလုံးယောဂါရှိတယ်။စီးချိုသွေးချိုယောဂါရှိတယ်။အဆုတ်ယောဂါရှိတယ်။အနည်းနဲ့သွေးလို့ရှိတယ်။အဲ့ဒါကိုသူတို့စေပညာခေါ်ဝါတော့ comorbidity လို့ခေါ်တယ်အဲ့ဒီ comorbidity ရှိတဲ့လူတွေကအသေးများတာ။ဘာဖြစ်လို့လဲဆိုတော့2018ခုနှစ်ကကိုယ့်အသုံးပြင်ဖြစ်ကြတယ်ဆိုတာကဘာဖြစ်လို့ဝေဘာဂီကိုပို့တာလဲ။ဘာဖြစ်လို့ဝေဘာဂီကိုပို့တာလဲ။ဒီစကားကိုပြောတာ။ဒီစကားကိုပြောတဲ့အခါကျတော့ဝေဘာဂီမှာဘာရင်ဆိုင်နေရလဲလို့ဆိုတဲ့အခါကျတော့
အဲ့တော့မှသူတို့ကလည်းဆက်ဆိုဆရာပြောတဲ့ comorbidity ပါဆိုတော့သူတို့ကပြောနိုင်တာဝေဘာကီမှာသူကပြဿနာနှစ်ရရင်ဆိုင်နေရတယ်တခုကဘာလဲလို့ဆိုတဲ့အခါကျတော့သူတို့စီလာတဲ့လူတွေကဒီ H1N1 O system နဲ့ယာလီတုတ်ကွေးဖြစ်ပြီးတော့လာတဲ့လူတွေမကဘူးအခံယောဂရှိတဲ့လူတွေပဲလာတာသူပထမဆုံးသူရောက်လာတဲ့ထဲက3ယောက်သေသွားတာ3ယောက်စလုံးကရှိချိုရှိတယ်သူတို့ရှိတယ်တယောက်ပဲကြောက်ကမကောင်းအဲ့ဒီအချိန်မှာနောက်ထပ်ပြဿနာတစ်ခုကဘာလဲဆိုတော့ဒီဘက်မှာကျွန်တော်တို့ရန်ကုန်ဆေးဝန်ကြီးအရေးပေါ်မှာက community acquired pneumonia လို့ခေါ်တယ်။ community acquired pneumonia ဆိုတာကပြင်းထန်တဲ့အဆုတ်အေးမိတဲ့ယောဂ။အဲ့ဒီယောဂကိုပေးတဲ့ဆေးတွေမှာနော်နောက်ဆုံးပေါ်ဆေးတွေဟို verupinam တို့ဘာလို့အဲ့ဒီထိရောက်လာတဲ့အချိန်ကြီးကို resistant ပြခြင်းတဲ့လက္ခဏာတွေရှိတယ်။ဆိုတော့ဒီဘက်ကကောင်းနေဒီဘက်က bacteria နဲ့ဖြစ်တဲ့ကောင်းနေဒီတဲ့ bacteria အပြင်ကိုဟိုဘက်ကvirus နဲ့ဖြစ်ပြီးတဲ့အခါကျတော့ bacteria နှုတ်ဆက်လွယ်ဝင်လာတဲ့သူ့စီရောက်လာတဲ့လူတွေကြတော့ဘာပေးမလဲဒီဇာတ်လမ်းကြီးဖြစ်တာအဲ့ဒီချိန်ကျတော့မှဒီအဖြေတွေကိုထုတ်လို့ရတာအဲ့ဒီချိန်တော့ဝေဘာကြီးဘာလို့ပို့ရလဲဒါကြောင့်ပို့ရတယ်နော် virus ကြောင့်မှန်တယ်သို့တော်လည်း virus ကြောင့်နှုတ်ဆက်လွယ် bacteria ယောဂါပါလာတဲ့အပြင်ကိုအခံယောဂါပါရှိလာတဲ့အခါကျတော့အခံယောဂါတွေကလည်း lifestyle diseases တွေဖြစ်နေတဲ့အခါကျတော့ဒီ comorbidity အုပ်စုတွေဝင်သွားတဲ့အခါကျတော့ဘလို့လုံးလို့မရဘူးသိတယ်ဒီဟာကိုအခုဒီမှာပြန်ယူတာဒီမှာပြန်ယူတဲ့အခါကျတော့ဒီအတိုင်းပဲဟို2019ကဖြစ်တဲ့အတိုင်းပဲသေတဲ့ဥယျအများစုကစောစောဆရာပြောခဲ့တဲ့ high risk အုပ်စုတွေကလူတွေနဲ့ comorbidity ရှိတဲ့လူတွေ purely only infected with H1N1 influenza type A PDM 09 ရဟာကနည်းနည်းလေးပဲရှိတယ်နော်ဒါ tip of the iceberg မဟုတ်ဘူးနော်ရေခဲတုံးထိပ်ဖျားဟာလေးမဟုတ်တကယ်ဒါကလက်ရှိရထားပြီးသားသူတို့ website မှာတင်ထားပြီးသား data တွေရဟုတ်ကဲ့ဆိုတော့မောင်တီးရစိုးရိမ်တဲ့ဟာဒါပဲလေသူတို့ကဒီဟိုနင်းတို့ case fatality rate နဲ့ပြတဲ့အခါမှာ breakdown မပြမိဘူးလေအဲ့ဒါပဲဆရာဆရာဒါပဲဟုတ်ကဲ့ဆရာဆိုတော့ message ချမ်းသာသွားဟုတ်ကဲ့ပါဆရာဆိုတော့ဒါကဒါဆရာတို့တို့ကတော့ဒါဒီဝန်ကြီးဌာနဘက်ကရောဒီ technically ကိုဆရာတရားပြပြဆုံးရှင်းပြသွားတယ်ဒီဆရာဥက္ကအနေနဲ့ရောဆရာဒီအပြင်မှာစေကံလဲထိုင်နေတယ် GB ထိုင်နေဆိုတော့ပြင်ပလူတွေရောဆရာဒီ seasonal influenza နဲ့ပတ်သက်ပြီးတော့ blood awareness ရှိလဲဆရာဒီဟာကတော့ seasonal flu ဆိုတဲ့အတိုင်းပဲသူကကျွန်တော်တို့နှစ်တစ်နှစ်မှာဆိုရင်မိုးရာသီပေါ့ကျွန်တော်မိုးရာသီစတဲ့မေလကုန်ခြုံလာဆန်းအစပြီးတော့7လပိုင်းကုန်9လပိုင်းဆန်းအထိကတော့ဒါပုံမှန်ကိုဒီရာသီမှာ influenza ပေါ့နော်တိုကိုယောဂါဖြစ်ကြတာများတယ်ပေါ့များတယ်ဆိုတော့ပုံမှန်ဆိုလို့ရှိရင်တော့ဒါကလူနာတော်တော်များများကတော့ပုံမှန်ဖြစ်နေကြတို့ကိုေးလောက်ပဲလို့ထင်တာပေါ့ဒါပေမဲ့တို့တို့လူမျိုးသတင်းတွေပေါ့ H1N1 ဖြစ်ကြပြီဟေးဆိုရင်တော့တို့ကအခုကလည်းဘာပြောဆိုရှယ်မီဒီယာတွေကလည်းအများကြီးဖွံ့ဖြိုးနေပြီဆိုတော့အဲတော်လေးတော့လည်း awareness တော့ရကြတာပေါ့နော်ခါတိုင်းအဲတုံတန်ဟိုတောက်ဆေးလောက်နဲ့အဲတက်တာဝါမယ်လို့တို့ကထင်ပြီးတော့စေကန်းပါညာမလာဖြစ်တဲ့လူတွေကြတော့လည်းဒီသတင်းထွက်လာလို့ရှိရင်ဇာကြောက်လန့်ပြီးတော့ရောက်လာကြတော့ရောက်လာကြဆရာကကျမမဖြစ် H1N1 ဖြစ်နေပြီလားအဲအဲ့လိုမျိုးပေါ့ awareness ကတော့ရှိကြပါတယ်အဓိကတော့ဒီ social media တွေဖွံ့ဖြိုးလာတဲ့အတွက်ကြောင့်လေဟုတ်ကဲ့တော်တော်များများလည်းသိကြပါတယ်ဒါဆိုအခုအရင်တော့အလိုမျိုးဆိုင်တွေမှာဆက်စေးနဲ့တုံတန်ကြောက်ဖို့ကောင်းမှုထားလို့ရှိရင်တောက်တဲ့အချိန်ညာနဲ့အခုစေကန်းကိုနည်းနည်းကြောက်လာကြတယ်ပေါ့ပြောမယ်ဆိုလို့ရှိရင်မှန်ကန်တဲ့ကုသမှုယူလာတဲ့အချိန်မျိုးတွေဟုတ်ကဲ့စေကန်းကိုလာပြီးတော့ဒီဒီဟာကိုစိုးရင်လို့ပေါ့လေအရင်လိုမျိုးပုံမှန်တုတ်ကွေးယောဂါထက်ကို H1N1 ဆိုတာယူတို့ကခေါင်းနဲ့ဆွဲနေတော့တော်တော်လေး awareness ရပါတယ်ဟုတ်ကဲ့ပြောပါစမ်းဆိုတော့ဒါဆောက်တန်းထုတ်ကခုနကလည်းဒီသေဆုံးတဲ့ဟာနဲ့ပတ်သက်ပြီးတော့ဒီယောဂအခန်းရှိတဲ့လူတွေဒီဟိုဖြစ်နိုင်ရရှိတဲ့လူတွေအကြောင်းတော့ပြောပြသွားရတယ်။ဒါပေမဲ့အခုလက်ရှိမှာကဘောနော်6လ9လကျော်ကျော်လေးအတွင်းမှာတယ်ဒါ60ကျော်လာပြီ။ဆိုတော့နောက်ထပ်မိုးရသည့်ကုန်မှုကလည်းဆရာအများကြီးလိုသေးတယ်။အခုမှမိုးရသည့်ရအစားပိုင်းပဲရှိသေးတော့ဒီဘလိုပုံစံတိုင်းသာဆက်သွားနိုင်မယ်ကျွန်တော်တို့ဒါဒီဟိုရင်ကျက်ယောဂအခန်းရှိမယ်အသက်ကြီးမဲ့လူတွေအပြင်ကိုဆရာပုံမှန်လူတွေအတွက်ကောဘလိုမျိုးတွေဖြစ်လာနိုင်လဲဆရာအနေရတွေကဒီကနေ့သတင်းမဲကြည့်လိုက်လေကလေးမှာလွန်ဆွဲနေတယ်ဆရာအဖြေပဲလေအခုလောလောဆယ်နှစ်ရက်လောက်ရှိပြီမိုးနေနေပါသွားတယ်နော်ပြီးတော့မနေ့ပိုင်းနေညပူပေးတယ်အဲ့ဒီဒီစူထိုင်းစားမြားတဲ့စိုးစိုးဆွတ်ဆွတ်ကိစ္စတွေယော့လေယော့လေခင်ဗျားတို့စိုးရင်နဲ့ဒီရာသီတုတ်ကွေးဖြစ်တာတွေကကြားလေကြားလေအဲ့တော့ဘာဖြစ်ဦးမလဲလို့ဆိုတဲ့အခါကျတော့ခုကလေးမမိုးခေါင်နေကလေးမမိုးခေါင်လို့လွန်ဆွဲနေတယ်အဲ့ဒါပြောစရာကောင်းတာအဲ့ဒီမိုးခေါင်နေတဲ့ဒီကောင်မလာနိုင်ဘူးဒ
ီ seasonal influenza မလာနိုင်ဘူးဆိုတော့သူကတော့ကလေးမှာတော့မိုးကောင်တော့ဟို seasonal influenza မကူးတဲ့ဒေသလည်းချင်းမီနယ်လည်းပါနေတော့ဆရာဒါပေမဲ့ရန်ကုန်ကအများဆုံးဖြစ်နေတယ်ဟေးအေးရန်ကုန်အဓိကလားလေသူ population ကရန် crowded ဖြစ်တာအဲ့ဒါအဲ့ဒါအဓိကအဲ့လိုမျိုးဟိုဒီတယောက်ချင်းတယောက်ချင်းစီကနေကူးတာဆိုလူစုလူဝေးပိုများလေလေဒီ infectious ဖြစ်ဖို့ပိုလွယ်လေလေအဲ့ဒီဘောဆိုအဲ့ဆိုဆရာရန်ကုန်ကအန္တရာယ်အရှိဆုံးဇုန်ထဲမှာရောက်နေလားဆရာသူဟိုပါလေအောက်ပိုင်းလည်းဖြစ်တယ်မိုးလည်းများတဲ့နေရာလူလည်းထူထပ်တဲ့နေရာဖြစ်နေတော့လေဒါပေါ့အနေအရှိဆုံးဆိုပေါ့ရန်ကုန်အနေအရှိဆုံးဆိုလို့ပြောချင်းလည်းပြောလို့ရတယ်ဆိုတော့ဒီဆရာအနေနဲ့ဟိုဒီဟိုဒီရောဂါနဲ့ပတ်သက်ပြီးတော့ဗောနော်လူတို့ကကျွန်တော်တို့ခုနကတော့ပြောဆရာပြောတာ awareness တော့ရလာတယ်ဆိုပေမဲ့ကျွန်တော်အပြင်မှာတွေ့နေတာကတော့ဆရာဒီ2019လုံးကတော့နည်းနည်းလေးပြူးပြူးပြဲပြဲနဲ့လူတွေဖြစ်ကြတယ်အခု2019မှာပြန်ဖြစ်တော့ဆရာအဲ့လောက်ဖြစ်ကြရလားဆရာစိတ်ကမ်းလာတဲ့လူတွေကအဲဟုတ်တယ်တကယ်ရှင်းပြောမယ်ဆိုလို့ရှင်တော့2019လောက်ကတော့သူကတော့တိတ်တော့မကြောက်ကြတော့ကြောက်ကြတော့ဆိုတော့ဟိုမှာကြောက်ပြီးွားတော့သူလည်းနည်းနည်းထုံသွားတာထင်တယ်အဲတကယ်တမ်းကကြတော့ဟိုဒီဟာတော့ပြောမယ်ဆိုဖြစ်နေကြပုံစံမျိုးပဲဆရာကြီးလည်းပြောတော့ပါဒါကတော့ဒီယာတိတုတ်ကွေးပေါ့နော်ယာတိတုတ်ကွေးရင်တဆင့်သွားတဲ့ဟာမျိုးပြီးတော့အဲအဲ့ဒီဟာကကြတော့အခုလူတွေဘလောက် awareness ရလဲဘလောက်ကြောက်ကြလဲဆိုတာကြတော့လေကျွန်တော်ကအဓိကပြောရင်အဲ social media တွေကိုပဲအဓိကထားပြီးပြောမှာထင်နော်ကျွန်တော်ဒီ online ဒီ Facebook တို့ဘာလို့မှကြတော့တော့ဘာလဲဆိုတော့ဟိုတခြားသတင်းစီးဆင်းမှုတွေကရှိနေတာအာဒီဟာတစ်ခုလေဒီ topic တစ်ခုလေအာယုံစိုက်နေတယ်ဆိုလို့ဆရာသူတို့ကဒါကိုကြောက်ကြမှာ H1N1 ကြောက်ကြမှာအဲ့တော့ခုမဟုတ်ပဲအခုဟိုအာ chicken gunya ကျွန်တော်တို့စင်တိုကိုေးဆိုပြီးတော့ပေါ်လာပြန်ပေါ်လာပြန်တော့ဟာလူရဲ့ awareness ကဟာချင်းဟို chicken gunya စင်တိုကိုေးဖြစ်ကြပြီလားအဲ့အဲ့လိုမျိုးပေါ့နော်ဟိုဟိုသတင်းစီးဆင်းမှုပေါ်မူတည်ပြီးတော့အဲ့ awareness တွေကလည်းနည်းနည်းပြောင်းသွားတယ်လို့ထင်တယ်ရှင်ပြောရင်တော့ဟုတ်တော့တယ်2019လောက်ကနေဆိုင်တော့ဒီအခု2019ကနည်းလူတွေထုံသွားပြီလားတော့မသိဘူးဒါပေမဲ့ကြောက်တဲ့လူကလည်းကြောက်ကြပါလေဟောပုံစံကိုပြန်ကြည့်ရောဆရာဒီသေဆုံးလုံးနေရတော့ဟိုမြင့်တယ်လို့ဖြစ်နေတော့မြန်နေတယ်လွန်ခဲ့တဲ့2ရက်လောက်ကပဲဒါ62ရက်63ရက်ဒီနေ့ဆိုရင်ပဲဒါ65ရက်ဆိုတော့2ရက်3ရက်အတွင်းမှာတင်လူ2ရက်3ရက်နှုန်းလောက်ကသေးသေးနေတယ်ဒါပေမဲ့အဲ့ဟိုပြင်ပမှာပို့ပြီးတော့ကြောက်ကြတာဆရာကျမရေးဝန်ကြီးဌာနကထုတ်ပြန်တာဆရာလည်းဆိုင်းလေးခုနပြောခဲ့တယ်ပေါ့ဒီယောဂအခန်းရှိတဲ့လူတွေဆိုပေမဲ့ကျွန်တော်တို့အနေနဲ့ပြန်စိုးရိမ်တာဒီ H1N1 သီးသန့်ကြောင့်ယောဂလည်းအခန်းမရှိဘဲနဲ့ပုံမှန်ဒီကျမရေးကောင်းတဲ့လူတွေကကူးဆက်ခံရရင်ဆရာတည်ဆုံးနိုင်တဲ့လာလာဘယ်လောက်ရှိလဲဆရာအဲ့လိုတကယ်ကိုကံကလည်းကောင်းတယ်ပေါ့နော်ဟိုသူ့ဘာသာသူကန်ဆိုးပြီးတော့အဲ့ဒီ H1N1 seasonal influenza ဖြစ်သွားတယ်ဆိုလို့ရှိရင်တော့ဒါကသူကသိလွယ်တယ်လေသိလွယ်တယ်ဆိုတာကဒီကျွန်တော်တို့ကခုနှစ်လောက်စောင့်ကြည့်ရတော့48နာရီစောင့်ကြည့်တယ်48နာရီစောင့်ကြည့်တယ်ဆိုတဲ့အချိန်မှာဆက်စပ်ပြောလေအဖျားကဒါကြီးသွားတယ်နော်104 106လောက်တော့ဖြစ်သွားတယ်ဒီကကြရီနှာစီးတာတို့ချောင်းဆိုးတာတို့လေချောင်းနာတာတို့အဲ့ဒါတွေကပူပူပူဆိုးလာတယ်ချွဲသလိတွေကပူမြားလာတယ်ဆိုတော့ဟာဒီဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကပထမပိုင်းကတော့ယိုဒနမေဒါဟောဗိုင်းရပ်စ်ဖြစ်တဲ့အတွက်သူ့ကိုနည်းနည်းပဲကျွန်တော်တို့ကုတယ်ကြိုက်တယ်နာတယ်ဥပမာမာလီယာရယ်ချွဲသားတွေနာတယ်အဆင့်မြင့်တွေနာတယ်ဆိုလို့ရှိရင်အကြိုက်ခဲပြောက်စင်းနေပဲကိုပူကြစင်းနေပဲပေးလိုက်တာဒါဖျားကြသွားမယ်နာစီးတယ်ဆိုနာစီးပြောက်ဆေးပေးလိုက်တယ်ချောင်းဆွဲလို့ဆိုချောင်းဆွဲပြောက်ဆေးပေးလိုက်တယ်ချောင်းကြောက်လားချောင်းစုလားသလိမရဘူးသလိပြောဆေးထည့်ပေးလိုက်တယ်ပြီးတဲ့အခါကျတော့အေးမိနာစီးချောင်းစုပါပါလာမှာကြောက်တဲ့အတွက်အဲလော်ဒဒင်းလိုပေါ့လို့ထည့်ပေးလိုက်တယ်အဲ့လိုမှမသက်သာဘူးမသက်သာဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုဘက်သွားတော့အဲ့လိုမသက်သာဘူးဆိုရင်ကျွန်တော်တို့ဟိုဘက်ကိုဘာဖြစ်လို့သွားရလဲလို့ဆိုတဲ့အခါကျတော့တကယ်တမ်း influenza အစ်စ်ကြီး seasonal influenza အစ်စ်ကြီးဖြစ်ပြီဆိုလို့ရှိရင်သူ antibody ဘာမှမရလို့သူပေးလို့ရတယ် antiviral ပေးလို့ရတယ်အဲ့ဒီ antiviral ပေးတာရွေးဖို့အတွက်ကသူ့ကို immunoglobulin နဲ့စမ်းတယ်ဆရာရဲ့သွေးထဲမှာ real time PCR ဟိုကနေ immunoglobulin နဲ့ IgG တို့ IgE တို့ IgM တို့ဆရာအဲ့ဒါတွေကနည်းနည်းလောက်ပြန်ရှင်းပြပါဦးအဲ့ဒါက immunoglobulin ဆိုတာကဒီပိုးက virus ပိုးကကိုယ်ကနဲ့တွေ့တော့ချကြတဲ့ခါကျလို့ရှိရင်အထဲက antibody တွေထွက်လာဒီပฏิလုံပစ္စည်းကြောင့်ပฏิပစ္စည်းတွေထွက်လာတယ်အဲ့ဒီပฏิပစ္စည်းတွေ ਨੇ တူတဲ့အဲ့ဒီကိုကံအားတွေကိုတတ်ထည့်ပေးတယ်အဲ့ဒီဆေးထိုးပေးတာဒါကအဲ့ဒီဆေးထိုးပေးလဲဆိုအဲ့ဒီဟာတွေထွက်နေပြီလားဒါရှာတာအဲ့ဒီကိုကံအားစနစ်တွေကနေကိုရင်းခုကံအားစနစ်တွေအဲ့ဒီ immunoglobulin G တို့ E တို့ M တို့ထွက်နေပြီလားဒါရှာတာသွေးတွေကနေရှာကြည့်တယ်ဒီ chronic infection ဖြစ်တဲ့ဒီ influenza virus နဲ့ defense mechanism နဲ့တိုက်ရတဲ့ခိုက်ရတဲ့အဲ့တော့ဒီပฏิလုံပစ္စည်းကြောင့်ကပฏิပစ္စည်းလို့ခေါ်တဲ့ antibody ထုတ်ပေးတယ်အဲ့ဒီ antibody က IgG IgM IgE အဲ့ဒါသွေးထဲမှာတွေ့ပြီဆိုတာနဲ့လည်းပြန်တယ်ဒီကောင်သေချာသွားပြီဒီကောင် viral infection သေချာသွားပြီသေချာသွားပြီဆိုတော့မှဆေးရသိပ်မြတ်ဆာဆာမရှိဘူး၃ဒီမျိုးပဲရှိတယ်
antiviral drugs တွေလေအဲ့ဒီ antiviral drugs တွေကို virus ပိုးကိုတတ်တဲ့ဆေးပေါ့တကယ်တမ်းကျတော့တတ်လို့မရပါဘူးပိုးအပွားတန့်သွားအောင်လုပ်တဲ့ဆေးအဲ့ဒီဆေးတွေပေးရတော့အဲ့ဒီကျတော့ဟိုဘာလဲဟိုတာမီဖလူဟိုလုံးကသုံးတယ်နော်အဲ hostia food အဲ့ဒါတွေသူတို့ပေးကြတယ်အဲ့တော့တကယ်တမ်းစောစောပြောတယ်ကိုမော်တီတီလည်းမရှိဘူးသူက high risk group ထဲမှာလည်းမရှိဘူးဆိုသူကဒါသေးချာအောင်သေးသေးချာချာယောဂနာမည်တက်နိုင်ဖို့ ਨੇ ယောဂစစ်ဖြစ်ကြောင် confirm လုပ်ဖို့အဲစစ်ဆေးစရာရှိတဲ့ဆေးပြီးလို့ရှိရင်တင့်တော်တဲ့ virus ပိုးပွားတာကိုတန့်စီတဲ့ဆေးတိုက်တာဆိုတော့အဲ့ဆိုဆရာပြောတဲ့ကုသနည်းကိုကုသဖို့အတွက်ကြတော့ဒီဝေဒနာရှင်ကဒီပုံမှန်ဆေးကန်းကိုပြတယ်လို့ပဲပြလားဆေးရုံတက်ပြီးသီးသန့်ကုသမှုခံယူဖို့လို့လားဆရာ။ဩဆေးရုံတက်တော့အဲ့ချိန်ကျတော့ဆေးရုံရောက်သွားပြီ။သူက virus တက်တယ်။တခုရှိတယ်ဒီဆရာတွေလိုမျိုးအတွေ့အကြုံရှိတဲ့လူဘူသူတာရှိတဲ့လူအတွေ့အကြုံရှိတဲ့လူကြားတဲ့ခါကျတော့သူကလည်းနီးစရာဆေးကန်းကိုသွားပြီးတော့ဆောစောဆရာပြောတယ်လို့လေ48နှစ်သူ့လူနာမသက်သာဘူးဆိုတဲ့ခါသူကဒီ right left တို့နော်ထဲစဉ်းစားရတော့မှာပေါ့ back left တို့ကသူလှုပ်ပြီးတဲ့ခါအဲ့ဒီ immunoglobulin စမ်းခိုင်းလို့ရတယ်လေစမ်းခိုင်းလို့သူတွေ့တဲ့ခါကျတော့မှသူနိုင်နိုင်ရင်သူလှုပ်မယ်လေသူမနိုင်နိုင်ရင်တော့သူထုံးစံတိုက်ပေါ့ refer လုပ်မှာပေါ့သူကခါတိုင်းတွေ့နေကြအဲတုတ်ကွေးယောဂလက္ခဏာထပ်ပို့ပြီးတော့ပြင်းထန်မယ်ပို့ပြီးတော့ရက်ကြာနေမယ်ဆိုရင်ကျွန်တော်တို့ကဒါကိုခေါင်းထဲမှာထည့်စဉ်းစားတော့ဒါများဖြစ်နေလားပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့အခုလက်ရှိဒီရက်ပိုင်းပေါ့နော်ဒီလပိုင်းအတွင်းမှာတွေဒီဆက်စေကန်းကိုဒီတုတ်ကွေးကြောင့်လာတဲ့လူနာတွေပေါ့နော်အဲ့လူနာတွေရဲ့အသက်ပိုင်းခြားတွေဆရာဘယ်လောက်ရွယ်နေရှိလဲဆရာအာလူလက်ပိုင်းမများရခင်ဗျကျွန်တော်ဒီမှာလာတာကတော့လေအာအသက်အပြားဒီ20ဝန်းကျင်ကနေပြီးတော့50လောက်အထိပေါ့အဲလူလက်ပိုင်းတွေဖြစ်တာပဲများတယ်ကျွန်တော်ဒီမှာဘာလို့ဆိုတော့ဒီလူလက်ပိုင်းကကျွန်တော်တို့အပြင်ထွက်ပြီးအလုံးလုံးကြတဲ့အရွယ်ပေါ့နော်ဒီယောဂပိုးကူးဆက်ပုံကလည်းကျွန်တော်ခုနကပြောသေးတယ်လူနေထူတက်တဲ့နေရာသွားလို့ရှင်ကူးဆက်တယ်ဆိုတော့ဒီအသက်အရွယ်အပိုင်းခြားလည်းအပြင်သွားမယ်အလုံးသွားမယ်ဘက်စကားပေါ်မှာလူအုပ်ခြားထဲမှာသွားလှည့်လည်သွားလာနေစဉ်သူကအပြင်ထွက်နေရတဲ့ဆိုတော့အဲသူတို့ဒီရွယ်ပဲဖြစ်တာများအဲသူတို့ကနေပြီးတော့မှအိမ်ပြန်လာပြီးအိမ်မှာပြန်ပြီးတော့ပွားမယ်ဆိုတော့အိမ်ကလူအကုန်လုံးကူးကြတာပေါ့ဟောအဖြစ်များလာတော့အဲလူလက်ပိုင်းဖြစ်များတာဆရာတွေ့ဘူးသလောက်ပေါ့တော်တော်ဆူဆူလူနာတွေထီရောကြုံမူလားဆရာဘယ်လောက်ဆိုရဲလူနာထီကြုံမူလဲခုနကတော့ပြောဆရာကြီးပြောသလိုပေါ့2ရက်3ရက်လောက်ထိစောင့်ကြည့်ပြီးတော့အရန်ကိုပြင်းပြင်းထန်ထန်ဆူဆူွားတော့အဲတယောက်မှတော့မတွေ့ဘူးပေါ့နော်အဲဒီအားနဲ့မဆိုင်ပေမဲ့ကျွန်တော်ခုနကတော့ပြောတဲ့ chicken ခွန်ညာပေါ့အဲ့လိုမျိုးအဲစင်တုတ်ကွေးပုံစံမျိုးတယောက်နှစ်ယောက်တော့တွေ့ဘူးလေသူကသူပုံစံကြတော့တမျိုးပေါ့သူကကြတော့အရန်အကိုက်ခဲအားများပြီးတော့ဒီအနီဇက်တွေပိုင်းထွက်လာတဲ့ပုံစံမျိုးပေါ့ဟုတ်ဟုတ်သူကဒီလူတွေက awareness မရှိမှုရှိတယ်အပြည့်အဝရှိတယ်သူတို့လည်းမသိမှုသိတယ်မကြောက်မှုကြောက်တယ်ဒါပေမဲ့ဒီကနေ့အထိပြောမရတဲ့ကိစ္စကဆက်စပ်ပြောတဲ့ကိုကံအားကိုဖြုံးနှိကြပါနဲ့ကိုကံအားကိုမြင့်တင်ထားကြပါကိုကကောင်းစေမဲ့အစာအာဟာရလေးတွေစားကြပါဆိုတဲ့တစ်ချက်မလိုက်တော့နော်နောက်ဒုတိယချက်ပါမလိုက်တော့ဆိုဆရာတို့မောင်တရတို့ငငယ်တွေအတိုင်းပဲအပြင်ထွက်လို့ရှိရင်ထီးယူသွားပါမိုးကအင်ကြီးယူသွားဘလူမှမယူကျွန်တော်တို့ငငယ်တွေကဟိုတိုက်ချိုတိုက်ချက်ကတ်လိုက်တိုက်ချက်ခိုးလိုက်နေအဲပြီးတဲ့အခါကျလို့ရှိရင်အဲ့လိုမိုးဆိုပြီးတော့ပြန်လာလို့ရှိရင်လည်းအိမ်ရောက်လို့ရှိရင်အဲ့ဒီမိုးဆိုမှုတွေချွတ်ပါရေချိုးလိုက်ပါနှွေးနှွေးတွေနေပါဦးနေဟင်းရီပူပူလေးတို့နော်ရေနွေးကြမ်းတို့ကော်ဖီကြမ်းတို့အဲ့ဒါလေးတွေတောက်ပါဆိုလဲမစောက်ဘူးအဲ့ဒီလိုပစ္စလက်ခကိုကိုဂူးမဆိုင်တဲ့အမှုအကျင့်လေးတွေကဟိုကိုတရားတို့ခုစိုးရိမ်နေတကယ်အာကောင်းမောင်းသံတိုင်းပြည်ရဲ့စီးပွားရေးရာအာကောင်းမောင်းသံအလုသမာအင်အားစုတွေများထိခိုက်ကုန်လို့ရှိရင်ဒုက္ခရောက်ကြီးရဲဆိုတဲ့အဲ့ဒီတို့ရဲ့ဟိုအမှန်ကန်တဲ့အမှုချင်းကိုတို့အချိန်မီမပြောင်းလဲတာပေါ့တခြားနေရာမပြောင်းလဲခြင်းနေလေအခုလို outbreak ကြီးဖြစ်နေတဲ့အချိန်မျိုးမှာကြာရင်တော့ဒါတို့ကိုတို့ပြုပြင်ရတော့မှာပဲလေဘာလို့ဆိုဆရာလည်းပြောသွားပြီလေ तू မပြုပြင်လို့ तू တော်တဲ့ပြင်မှာမဟုတ်ဘူးဟုတ်တယ်သူ့အိမ်မှာရှိရလို့အကုန်ရှိမှာသူ့အိမ်မှာရှိရလို့အကုန်ဖြစ်ရင်စောစောအုပ်စုနှစ်စုလုံးပါပြီပါပါဟောသူ့အိမ်မှာကလေးငယ်လည်းရှိမယ်ကိုယ်ဆောင်လည်းရှိမယ်တကြီးရောလည်းရှိမယ်အဲ့ဒါလေးကိုတို့ကအဲ့နည်းနည်းလေးရှစ်မတွေးဘူးဒါလို့စောစောဟိုကိုဒီအစိုးရတမီးပညာပေးတယ်ပညာပေးတယ်ဆိုအဲ့ဒါဟုတ်ကျွန်တော်ပိုင်းကျွန်တော်တယောက်တည်းအနေနဲ့ကျွန်တော်ပညာပေးတာသိစိတ်မဝင်စားတော့ဘာလို့ကဘာမှလည်းပညာမပေးဘူးကိုဒီဘာလို့လဲဆိုအခုကိုဒီကလုံနေအလုပ်ကိုလုံတာကိုဒီကလုံနေဘာလို့လဲဆိုကောင်ဆယ်လင်းလုံတာကဘာမှယောဂတိုင်းယောဂတိုင်းနဲ့ကောင်ဆလာထားတယ်ဆရာရဲ့ရှင်းရှင်းလို့ကသာကျွန်တော်တို့ HIV positive ဆိုလို့ရှိရင်ဟာလူတော်တွေမတိုးအောင်မဆိုးလို့ဟာမိသားစုကဆိုးရင်မဆိုးလို့သေရင်တော့ငါအတုပါချမ်းပဲလို့မရှိမှဆိုးလို့ဆိုတာမျိုးတွေအတွက်က
ျွန်တော်တို့ကောင်ဆယ်လင်းထားတာလေနော်နောက်ပြီးတော့လိမိတ်တို့သူပြည့် pre-marriage ဆိုလို့ရှိလို့ရှိရင်ပြဿနာတွေတက်ကြမှာစိုးလို့အိမ်တော့ပဲချင်းပြဿနာတွေတက်ကြမှာစိုးလို့ခုချိန်ကျတော့တကဘာလုံးကဒါသုံးရတယ်ခုခမကြည့်လေ suicide case တွေအများကြီးနေလေအဲ suicide case တွေဘာလို့များနေလဲဆိုလို့ရှိရင်အမျိုးဆုံးပြောတာပေါ့ဗျာဟိုဘက်ကစိတ်ပညာပါမုခါတွေလည်းအမျိုးဆုံးပြောတာပဲကျွန်တော်တို့စိတ်ရောဂါကုန်စရာဝင်နေလည်းမျိုးဆုံးပြောတာပဲဒါပေမဲ့တကယ်တမ်းဘယ်မှာသွားဆုံလဲဆိုတော့ depression နဲ့ substance abuse တော့ရက်တော့တာမရသွားတယ်အရက်ကြောင့်ကြောင်တယ်စီးပွားရေးချွတ်ချုံကြရတယ်စိတ်ဓာတ်ကြီးကြတာအဲ့ဒီကကောင်ဆလာလူတယ်ကိုကိုကြီးရရဲ့အခုဒီကလည်းဒီလိုပဲကောင်ဆလာလူတယ်ဒီကောင်ဆလာလုပ်ငန်းကိုသူတို့ကတွဲလို့နေရတာသူတကယ်တမ်းကျဒီ GP ကတကယ်တမ်းကတကဘာလုံးမှာဘာဖြစ်ဖြစ်သူတို့ကို entry point ကိုခေါ်တယ်primary care physician လို့ခေါ်တယ်။ဒီတော့ဒီလူနာသူတို့စီရင်လာတာ။သူတို့မှာအဝဲနဲ့ရှိမှအဲ့ဒီလူနာလမ်းမှကမ်းမှကုသရေးလမ်းကြောင်းကိုရောက်တာ။ဆက်ခုသူတို့ကဓာတ်တွေမကဘူး။အရင်တော့လို educator တွေမကောက်ဆိုကောင်ဆလာလို့ပါသူတို့လောက်ရတာ။အဲ့ဆက်တော့ပြောရဲပညာပေးတဲ့လူကအစိုးရဝန်ကြီးဌာနလောက်တာတဲ့ထိတိယောက်ကိုလုပ်ပေးရမှာဒီကောင်ဆလာတွေကလုပ်ရမှာ။ဟုတ်ကဲ့။ဆိုတော့ဒါဆရာပြောတဲ့ဒီကိုကိုကိုပြုပြင်ဖို့လဲပါတယ်ဒီကောင်ဆယ်လင်းလုပ်ငန်းတွေလည်းပါတယ်ဒါပေမဲ့ဆရာကျွန်တော်တို့အပြင်မှာတွေ့နေတာအဲ့ဒီလူတွေကလူတွေကကာကွယ်ဆေးဟိုမြန်ပို့ပြီးအားကိုးနေကြလားလို့ဆရာဆိုတော့ဟိုဆရာဥက္ကရိုးဆေးကမ်းမှာရောအရင်နှစ်တွေတည်းဆိုင်ကာကွယ်ဆေးထုတ်တဲ့ဥတွေပိုများလာလားဆရာဟုတ်တယ်ဒီထက်ကတော့ပိုများလာတယ်ပိုများလာတယ်ဆိုတော့ကျွန်တော်အမှတ်မိတလောက်တော့ကာကွယ်ဆေးကကျွန်တော်လွန်ခဲ့တဲ့9နှစ်6နှစ်လောက်ကစပြီးတော့ကာကွယ်ဆေးတကွေးကာကွယ်ဆေးဆိုပြီးစပေါ်တာပေါ့ဒီတကွေးကဆိုရဲ့သဘောကလည်းတစ်နှစ်ကိုတစ်ခေါက်ပေါ်တယ်ตัวเนเน่လေးရှင်းရမယ်ဆိုရင်တော့ကဘာ equator တောင်ချမ်းနဲ့မြောက်ချမ်းပေါ့လေကျွန်တော်ကမြောက်ဖက်ချမ်းဆိုတော့မြောက်ဖက်ချမ်းနိုင်ငံနဲ့သက်ဆိုင်တဲ့vaccine ကိုကျွန်တော်တို့ကထိုးရတာပေါ့သူကနှစ်တစ်နှစ်ရဲ့မေလပေါ့မေလလောက်ဆိုလို့ရှိရင်ပုံမှန်ထွက်ပြီ WHO ကနေပြီးတော့ဒီနှစ်အတွက်ကဒီနှစ်ဆို2019အတွက်ကတော့ဆရာကြီးလည်းခုနကပြောတော့ပါတယ်အာဘယ်ပိုးတွေအတွက်ကာကွယ်ဆေးထုတ်ပါဆိုတော့ဒီနှစ်ဆိုရင်3မျိုးပေါ့လေအဲ3မျိုးဆိုကြီးညာလိုက်တာ ਨੇ တကာဝေးစထုတ်တဲ့ဆေးကုမ္ပဏီတွေအကုန်လုံးအဲ့ဒါအများကြီးထုတ်ပြီးတော့တကဘာလုံးကိုဖြန့်တာပေါ့နော်ဖြန့်တော့ခါတိုင်းနှစ်တည်းဆိုလို့ရှင်တော့ကျွန်တော်တို့မြန်မာနိုင်ငံကိုတွင်းတာတော့ဒီကာဝေးစီအများအားသွင်းနေကြကုမ္ပဏီကြီးတစ်ခုပေါ့နော်သူကပဲထိုင်ခံပြီးတော့တွင်းတာပေါ့တွင်းတော့ခါတိုင်းနှစ်တည်းလည်းထိုးကြပါတယ်ဒါပေမဲ့တစ်နှစ်တစ်နှစ်ပို့ပြီးတော့ဒီလူတွေက awareness ရလာတယ်ပြောမှာပေါ့ဆေးကာဝေးစီထိုးတဲ့နှုတ်ကတစ်ဖြည်းဖြည်းနဲ့ညားလာတာပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကလည်းကာကွယ်ဆေးထိုးဖို့လူနာတွေကို educate လုပ်ရတယ်ဗျ။ဟိုမထိုးလို့ရှင်လူနာပုံများတယ်ကျွန်တော်ပုံအောင်ကြိုက်တယ်ပြောမှစမ်း။တိတာလေဗျ။တစ်နှစ်ထက်တစ်နှစ်ကာကွယ်ဆေးထိုးတဲ့လူများလာလေလေဒါမျိုး flu ရာသီပေါ့တုတ်ကွေးရာသီမှာတုတ်ကွေးဖြစ်ပြီးရောက်လာတဲ့လူနာဥယျာလည်းတဖြည်းဖြည်းနဲ့ကျလာတယ်။ဒီမျိုးတဖြည်းဖြည်းဒီ vaccine ထိုးတဲ့အလေးအထကပို့ပြီးတော့ awareness ရလာပြီးတော့ဒီနှစ်မှာကျတော့ကာကွယ်ဆေးကိုတင်သွင်းတဲ့ကုမ္ပဏီကအရင်ကုမ္ပဏီကြီးတစ်ခုထပ်ကိုနောက်ထပ်နာမည်ကြီးဆေးကုမ္ပဏီတစ်ခုကပါထပ်ပြီးတော့သွင်းကြတယ်အဲ့လိုမျိုးသွင်းတာတောင်မှမေလဂျွန်လအကုန်လုံးမှာဈေးကွက်ထဲမှာပစ္စည်းလုံးဝပြတ်သွားတဲ့အထီကိုထိုးကြတယ်ကျွန်တော်အစီကံတခန်းနဲ့ဆိုရင်တော့အရင်နှစ်တည်းဆိုရင်900 600လောက်ပဲထိုးပြီးမယ်ဒီနှစ်ဆိုရင် 1200 1300 လောက်ထိတော့ထိုးပြီးသွားပြီဟုတ်ကဲ့တော်လေးတော့အဝေးနဲ့ဆရာတွေတော့ပြောရမှာပါဟုတ်ကဲ့ဟုတ်ဒီဟာလေဆိုတော့ကိုယ်ကပြောတဲ့ဆိုရှယ်မီဒီယာစစ်ဆင်မှုအဲ့သူရဲ့အကူညီနဲ့အများကြီးပါတယ်ဒီဆရာတို့ရှေ့ရှေ့တုန်းကဆရာတို့ငငယ်တုန်းကဒီတုတ်ကွေးကာကွယ်ဆေးထိုးစေကူးမရှိဘူးနော်ဘယ်သူမှစေကူးမရှိဘူးအဲ့ဒီတုတ်ကွေးကာကွယ်ဆေးထိုးတယ်ဆိုတဲ့အလေးထားကဘယ်မှာစပြန့်ပွားလာလဲလို့ဆိုတဲ့အခါကျတော့ဒီဆရာတို့2017ဝင်းကျင်မှာအဲ့ဒါသူတို့ကငကိုရဲကသူတို့အလေးချင်းဆိုတာကဒီဗမာပြည်မှာရှိတဲ့ NGO တွေဘဝမှာရှိတဲ့ UN အဖွဲ့အစည်းတွေ WHO တို့ UNICEF တို့ UNDP တို့အဲ့မှာပမာဆီအောင်နေပါပဲသူတို့ခံတာလေဒါပေမဲ့သူတို့မိသားစုတွေအကုန်လုံးသူတို့ဝန်ထမ်းမိသားစုတွေအကုန်လုံးအဲ့ဒီတကွေးကောက်စီမှာထိုးမှုပြထိုးတော့တယ်ဒီဒုစီမှာဘာမှမဖြစ်သေးဘူးအထိုးတယ်ထိုးပြီးတော့နောက်ကအဆင့်ပင်တွေရောက်သွားလဲဆိုဆော့ဆော့သူပြောတဲ့ကုမ္ပဏီကြီးကိစ္စအဲ့ဒီကုမ္ပဏီကြီးတွေကဒီပြည်သူလူထုကဆော့ဆော့ကဟိုဒီကမေးတယ်လို့ပေါ့နော် awareness ကမရသေးတော့ဒီဆေးကိုထိုးရကောင်းမှမသိဆော့ဘသူတွေပဲထိုးရကောင်းမှသိလေလို့ဆိုတဲ့အခါကျအမေရိကန်ကိုပညာတော်သင်သွားရမယ်လို့အဲ့လိုလူတွေရှာတယ်ကောမရဘူးကွာဆာကြီးနဲ့လာတာဒီရေချောက်တော့ကောထိုးပြီးလားစီစဉ်နေပြီးတော့ထိုးပြီးလားအဲ့ဒါတွေကထိုးပြီးဒီတိုင်းထိုးပြီးလို့မရဘူးမင်းဘယ်နေရထိုးတာလဲပထမဆုံးကြိမ်ဘယ်နေရထိုးတာလဲဒုတိယဘယ်နေရထိုးတာလဲအကုန်လုံးပြရတယ်အဲ့ဒီခါကြတဲ့ခါကျအဲ့ဒီဆေးကုမ္ပဏီတွေကဒီတွင်းလာတဲ့လူတွေကမရောတော့သူကဘယ်သွားလဲလို့ဆိုတဲ့ခါကျတော့ဆရာတို့ကိုဗစ်သက်ခင်လက်ထက်ကမမီးနဲ့အတူတူကသူတောင်မီးမြန်ကွင်းလမ်းထဲမှာထားတဲ့ SGE တွေတကြီးရောဆရာမများစောက်ရှော့ရေးဖွဲ့အဲ့ဒီသွားပြီးအလကားထိုးပေးတာ
အဲ့ဒါတွေလကားထိုးပြီးထိုးရင်2019လဲကြာလဲကြာပေါ့ဒါဖြစ်တော့ဒီဆေးကဒီလိုလုပ်လို့ရပါလားဆိုတော့သိဟုတ်တယ်ဆရာကြီးက2019လောက်မှာတော်တော်လေးတည်လာတယ်เนาะဟုတ်တယ်တည်လာကြတဲ့အချိန်ကျတော့မှာခု2019ဖြစ်ပြီလဲဆိုလဲဆိုမဖြစ်ခင်တည်းကဆက်စော့သူပြောသလိုပေါ့ WHO မှာဆရာဆက်စော့လဲဟိုမှာထိုင်နေတော့လဲပြောခဲ့သေးတယ်เนาะ WHO မှာ Global Influenza Surveillance and Response System ဆိုတာရှိတယ်အဲ့ဒီကောင်ကနှစ်တိုင်းနှစ်တိုင်းနှစ်နှစ်တစ်ခါနောက်နှစ်ကြလို့ရှင်တော့ဗာဆေးထိုးရမလဲဒီနှစ်ဗာဆေးထိုးရမလဲဆုံးဖြတ်တဲ့အချိန်မေမှာထွက်လာပြီဆိုတာထိုးကြဟုတ်ကဲ့ထိုးကြရင်ထိုးရရင်လည်းဂျားထဲမှာဗာဖြစ်သွားလေလို့ဆိုရကရတော့America ma surveillance system ni ma ara de ku tha lai ya le a la ba le so influenza like illness lo core ILI ba ma bi ma le tha bi ko a ri ILI ga ba le lo so tok kwe yoga ne sin ne a phya yoga da mae tu a influenza virus so mho mu tacha virus ti rhinovirus to arbovirus to a lo virus ti chang le phit nai de lo bacteria chang le phit nai a ri ga ma le sa so pya tana ai ma test saw la american cdc ya sa saw la အဲ့တို့ကတုတ်ကွေးရောဂါကကိုစီခင်ဗျားတို့ပြောတယ်စီပဲလေခင်ဗျားတို့ American CDC ရော American FDA ရောအကုန်လုံး EPA ရောအကုန်လုံးသိမှပြတာစီကျုပ်တို့ထိုးပေါက်ပြားလေဆိုတော့ဆရာအဲ့ဒီမှာပဲဒီကာကွယ်ဆေးရတော့ဒါတော်တော်များထိုးကြတာပေါ့နော်ဒါပေမဲ့အဲ့ကျွန်တော်တို့အရင်ကလည်းကာကွယ်ဆေးထိုးတဲ့လေထာမရှိဘဲနောက်ပိုင်းမှာထိုးလာကြပြီမဲ့အခုအပြင်မှာတချို့ကြတော့ကာကွယ်ဆေးရထိုးသင့်တယ်ကာကွယ်ဆေးမထိုးသင့်ဘူးပေါ့ဆိုတော့အဲ့ဒီပြဿနာတွေကလည်းရှိတယ်ဒါတချို့ဒီကျွန်တော်ဆိုရင်အရင်ကဒီဆရာကြီးတယောက်နဲ့အင်တာဗျူးမှာဖတ်လိုက်ရတာဒါကာကွယ်ဆေးရဒီ risk ရှိတဲ့အုပ်စုပေါ့နော်ဒီတုတ်ခွေးရှိနေတဲ့လူတွေနဲ့အနိကဆက်ဆံနေရတဲ့ပုံကိုယ်တွေပဲထိုးသင့်တယ်ကျန်တဲ့လူတွေကတော့မထိုးလဲရတယ်ဆိုတော့အယူဆမျိုးတချို့ဆရာကြီးတွေလည်းပြောကြတယ်တချို့ဆရာကြီးတွေကတော့လည်းကာကွယ်ဆေးထိုးပါထိုးခြင်းဟာကောင်းတယ်ဆိုတာမျိုးပေါ့နော်အဲ့ဒီပုံမှာဒီဆရာတို့အမြင်ပေါ့နော်ဆရာဥက္ကရဲ့အမြင်လေးလက်တစ်ချက်ပြောပြပေါ့ပြောမယ်ဆိုရင်တော့ထိုးတာတော့ကောင်းတာပေါ့နော်ခုနကပြောသလိုဒီတကွေးရောင်းကဖြစ်နေတဲ့လူနဲ့အနီးကပ်နေတဲ့လူတွေကပိုလိုတယ်ဆိုပေမဲ့ခုနကတော့ကူးဆက်တဲ့ပုံစံလေးကိုနည်းနည်းလေးခေါင်းနဲ့ထည့်လိုက်လို့ရှင်ဒီလူကနေတဆင့်ထပ်ပြီးတော့သူဒီလူနာရဲ့အနာမှာမနေမိမဲ့ဒီလူဘေးနာပြူးစုဆောင်ချောက်တဲ့တော့ carrier နဲ့ခေါ်သွားပြီးတော့အဆိုပါတော့ကျွန်တော်ဆေးဥမှာလုပ်တယ်လူနာကိုကုသတယ်ကျွန်တော်ဟိုကကျွန်တော်ကာကွယ်ဆေးထိုးထားတဲ့ကြောင့်ကျွန်တော်ကအာယောဂပို့တော့မကူးဆက်လိုက်ဘူးဒါပေမဲ့ carrier အနေနဲ့ကျွန်တော်ရဲ့ lab မှာခန္ဓာကိုယ်မှာ duty coat မှာပါသွားမယ်အိမ်ရောက်သွားမယ်အိမ်မှာကျတော့ကျွန်တော်မိသားစုကကာကွယ်ဆေးမထိုးထားဘူးအဲ့ပုံစံနဲ့သူကကူးနိုင်တယ်အာဟိုခုနကတော့ပြောတဲ့ထိုးသင့်တယ်မထိုးသင့်ဘူးဆိုတာကျွန်တော်အထင်ပေါ့လေအာဘလူးအခြေအနေမှာဖြစ်တာလဲဆိုတော့အာတုတ်ကွေးကာကွယ်ဆေးဈေးခွက်ထဲမှာပြတ်သွားတဲ့အချိန်ပေါ့အဲအဲ့ဒီအချိန်မှာသူကပုံမှန်ဆိုလို့ရှိရင်သူ့ဈေးနှုန်းကတော်ရုံလူလလန်းမိနိုင်တဲ့ဈေးနှုန်းမှာအရင်ဈေးကြည့်တဲ့ဈေးနှုန်းတော့မဟုတ်ဘူးထုံးစံတိုင်းစီးပွားရေးသဘောကျဈေးခွက်ထဲမှာပစ္စည်းပြတ်သွားပြီဆိုရင်ဈေးနှုန်းတွေက3ဆတွေ4ဆတွေခုန်တက်သွားတယ်ခုန်တက်သွားတဲ့အခါကျတော့အဲ့ကျတော့ညင်းညခုန်ကြတော့ဟာထိုးရင်ကောင်းတော့မလားချိုးကြောက်လဲအရင်ကြောက်တဲ့လူကြတော့လဲရတယ်3ဆ4ဆမကဘလောက်ပဲဖြစ်ဆိုပြီးထိုးကြတယ်နိုင်ငံသားနေဒီရေကဲဘုံနဲ့တွင်းပြီးတော့ထိုးကြတယ်အဲ့ဒီအချိန်မှာဒီဟာဖြစ်လာတော့ရတယ်အရေးကြီးတဲ့လူတွေပဲထိုးကြအရေးမကြီးတဲ့လူတွေကမထိုးပဲနေလို့ရတယ်ဆိုအဲ့ဒီပုံစံကမနေ့ကတော့ဖောဖောတီတီလူတိုင်းလက်လက်မိတဲ့ဈေးနှုန်းနဲ့ရတဲ့အချိန်မှာတော့ဖြစ်နိုင်အကုန်လုံးထိုးရတာကောင်းပါဟုတ်ကဲ့ဆရာကြီးအမြင်အောင်များဒီကာကွယ်ဆေးပုံမှာဒီနေ့ရှင်းရတဲ့အိဇာလမ်သူကသူထိုးခြင်းနဲ့ကောင်လဲထိုးနေမထိုးခြင်းနဲ့ကောင်လဲမထိုးဘူးနေနေတယ်အဲ့ဒီအချိန်မှာဆေးရလည်းပြက်ခံနေပြီဆေးရပြက်ခံနေမှုကြောင့်ဒုံးစုံကတထဖြစ်ပေါ့အဲ့ဒီရာသီတုပ်ကွေးထဖြစ်တဲ့ခါကျတော့ကမန်းကနန်းပြေးကြအောင်ဆေးကန်းနေအဲ့ဆေးကန်းနေပြေးတဲ့ခါကျတော့မရဘူးမရတဲ့ခါကျတော့ကိုသီးရဆော့ဆော့မေးနေမင်းကလာမေးကြတော့ဒီနေ့မထိုးလိုက်ရင်ရောရလားတို့လူတိုင်းထိုးဖို့လိုသလားတို့နော်အဲ့ဇာလန်နေအကုန်လုံးဒုံးစုံဖြစ်လာတယ်ဖြစ်လာတော့ဆေးရဆာလာမေးတာဘေးရဆာစံတော်ချင်းရလာမေးတော့ကောင်မလေးအိမြတ်မော်လာပါလားမသိဘူးအဲ့ဒီကောင်မလေးဆာလာမေးတာအဲ့နဲ့ဆေးလည်းပြောပြရတယ်ထိုးတာတော့ထိုးတာပါပဲသော်လည်းပဲဒီအားထိုးထားတဲ့အတွက်အခုဒီနှစ်ဖြစ်တဲ့ဟာဖြစ်မယ်မဖြစ်ဘူးကတော့ခဏခါမှပြောလို့မရဘူးအဲ့လိုအချိန်မှာပြီးခဲ့တဲ့လကနေပြီးတော့သူကျမကြီးနဲ့အကစားဝန်ကြီးဌာနကဆရာဝန်အသင်းတိုင်းမှာမြန်မာနိုင်ငံဆရာဝန်အသင်းမှာအဲ့ဒီမှာဟောပြောဝဲတစ်ခုလုပ်တယ်အဲ့ဒီဆရာဝန်ကြီးဒီအားလုံးတက်ဆိုင်ရာဆရာဝန်ကြီးအားလုံးလာပြီးဟောပြောတဲ့အချိန်မှာအဲ့ဒီကာကွယ်ဆေးနဲ့ပတ်သက်လို့သူတို့ကယတိပြတခါလည်းပြောချသွားတယ်ကာကွယ်ဆေးကလူတိုင်းထိုးထားဖို့တော့ကောင်းတယ်သို့သောလူတိုင်းမထိုးထားနိုင်ရင်တော့တကယ်ကာကွယ်ဆေးထိုးရမယ်လူကဘယ်သူတွေလဲဆိုတော့အုပ်စုကြီး၅ခုသူတို့ကပြတော်တယ်နံပါတ်၁ကတော့ပြောနေကြအတိုင်းပဲကလေးတွေနောက်ပြီးတော့တဲကြီးရွယ်တွေနောက်ပြီးတော့ဒီလူနာတွေကိုပြုစုနေရတဲ့ချမိတ်ဆောင်ရွက်မှုပေးနေရတဲ့လူတွေသို့သောပြောတဲ့အခန်းယောဂါရှိတဲ့လူနာတွေလူတွေနောက်ပြီးတဲ့ခါကျတော့ဒီချမိတ်နဲ့ဆက်ဆက်နေတဲ့ဒီလိုဆရာဝန်တွေသူနာပြုတယ်ဒ
ီအုပ်စုကြီး၅စုကတော့မထုံးနေထိုးရမယ်ဒါပေမဲ့ဘာဖြစ်လို့တို့ဥစားပြီးပြီးတော့ဖိုးခိုင်းရတာလဲလို့ဆိုတဲ့အခါကျတော့စောစောပြောလေခါခွဲဈေးရဲ့အားနေချက်နှစ်ခုရှိတယ်တဲ့တစ်ခုကဒီခါခွဲဈေးကိုထိုးလိုက်တဲ့အခါမှာဒီခါခွဲဈေးကပေးလိုက်တဲ့ခန္ဓာကိုယ်ထဲမှာယောဂပြီးစေတဲ့အာနိသင်ရဈေးထိုးပြီးအဖြုတ်ပြီးပြီးချင်းမလာဘူးတဲ့နှစ်ပတ်ကြာမှလာတယ်တဲ့နောက်တော့ဒီခါခွဲဈေးရဲ့ထိရောက်မှုနှုံးကအနိုင်ဆုံးသည်40ရာခိုင်နှုန်းနဲ့အမြင့်ဆုံးသည်80ရာခိုင်နှုန်းပဲရှိတယ်တဲ့အဲ့တော့ကိုယ်ပဲပေါက်ထည့်ရောက်သွားမယ်မသိဘူးတဲ့เนาะ40အောက်မှာပဲရှိမလားเนาะ80ပေါ်မှာပဲရှိမလားတော့ပြောတတ်ဘူးတဲ့ဒါကြောင့်မလို့အေးပေါ်ကမ်းမဲ့ပေါ့ဒါပေမဲ့တို့ကတော့တခုတော့ရှိတယ်ဆော့ဆော့ဆရာပြောခဲ့တဲ့ဟိုနင်းကဟို global influencer ဟိုနင်းက surveillance and response system ကတော့တို့ကဒီအောင်မဖြစ်အောင်ပေါ့เนาะဒါအောင်မဖြစ်အောင်လို့တစ်တိုင်းနှစ်တိုင်းဒါမှမဟုတ်တို့ review လို့တာဒါအောင်မဖြစ်အောင်လို့တခုအမှန်စတယ်ကွာနောက်တခါဒီတုတ်ကိုရာသီကြလို့ရှိရင်တို့ဟိုနေ့ကစအမှန်တော့ပေါ့ Southern Hemisphere Hemisphere ကတောင်ဘက်ခြမ်းကစအမှန်နေတောင်ဘက်ခြမ်းမှာပေါ်နေတဲ့ပုံစံနောက်တခုကဒီဘက်ခြမ်းမှာမြောက်ဘက်ခြမ်းမှာဘာပေါ်နိုင်လဲဒါတွေ့လိုက်တာအခုမြောက်ဘက်ခြမ်းဒီနေ့မှာ H1N2 ထွက်သွားပြီအဲ့ဆိုတို့တောင်ဘက်ခြမ်းတွေတို့မှန်းနေပြီတောင်ဘက်မြောက်ဘက်ခြမ်းတို့နင်းနေသွားတော့ဟို June to October ဟိုကောင်ကကြောင်းမြန်တို့နဲ့ October to April သွားရဲဆိုရင်အဲ့တော့မှန်းနေအကောက်ဝဲသေးနေချုပ်ပြောနေအဲ့ဒါပဲထိုးထိုးတာပါထိုးထိုးတာပါတော့ဆိုလို့ရှိရင်စီးပွားရေးသမားကွက်ထဲလည်းကိုရောက်သွားနိုင်တယ်ဘူးတော်ရှိတယ်လေဟိုဒီလိုမျိုးပြတ်နေတဲ့အချိန်မှာလေအမြန်တွင်းကြတာပေါ့တွင်းကြရဲဆိုတာကဒီ border line ကနေပြီးတော့ကိုယ့်ဘက်ကိုတနိုင်တွင်းကြလူတွေရှိတယ်လို့မျိုး quality ကစိတ်ချပါအောင်လားဆရာအဲ့ဒီဟာကြပြောတာလေကျွန်တော်ခုနကပြောတဲ့အာခါတိုင်းတွင်းနေကြ vaccine ကြီးပဲတည်တံ့တွင်းနေကုမ္ပဏီကြီးတခုရှိတယ်သူကတော့ vaccine နဲ့ပတ်သက်ပြီးတော့လုံးဝပြဿနာမရှိဘူးနော်စိတ်ချရတယ်ပေါ့ဟိုကဒီနှစ်မှစပြီးတွင်းနေကုမ္ပဏီကြီးတူကလည်းတကယ့်ကိုနာမည်ကြီးစိတ်ကုမ္ပဏီကသူလည်းစိတ်ချအဲ့နှစ်ခုပေါ့ဆက်ဆက်တွင်းကြအခုလက်တလုံးမှာကဒီစိတ်ကုမ္ပဏီကြီးနှစ်ခုကနေအဲဈေးကွက်ထဲပြည်စည်းပြတ်သွားတဲ့အခါကျတော့ခုနကပြောဒီ Hungary နဲ့ border line ကတွင်းလာတယ်ပြီးတော့နောက်ဟိုစောင့်နေကြတဲ့ခြားကုမ္ပဏီတွေရှိတာပေါ့လေစောင့်နေတဲ့ကုမ္ပဏီကြောက်လေသူတို့ကတော့ဟိုသူတို့ပုံစံနဲ့သူတို့အတွင်းလာကြတယ်เนาะသူတို့ဘာပဲပြောပြောဒီပုံမှန်အတွင်းနေကြကုမ္ပဏီကြီးတွေလောက်တော့အာစိတ်ချပါမလားဆိုတော့နည်းမေးစရာဖြစ်တာပေါ့ဒါတော့ဟုတ်ဆိုတော့ဆရာနောက်ဆုံးအနေနဲ့ပေါ့เนาะဒီလူတို့ကို H1N1 နဲ့ပတ်သက်ပြီးတော့ awareness ဖြစ်အောင်လို့ပြောပေးပါဆိုဆရာ၃ခုလောက်ဗာမြန်ပြောခြင်းလဲဗျဒါပြောနေတဲ့စကားပဲပြောတာနံပါတ်၁ကစာစကားနဲ့ပြောမယ်ဆိုလို့ရှိလို့ရှိရင်ဖြစ်နိုင်ရင်ကိုကအားကိုမပြုံးလို့ရပါနဲ့။တင်ကိုကအားကိုမြင့်တင်ပေးလို့ရတဲ့အစာအာဟာရပြည့်ဝတဲ့စားတော့စားပါ။ကောင်းကောင်းအိပ်ပါ။နော်။ကောင်းကောင်းအနားယူပါ။နောက်တစ်ခုကဒီဘာသာရခေါ်နေလို့သုံးမျိုးလောက်ပြရနေပေါ့ကွာ။တစ်ခုကတော့ cough etiquette လို့ခေါ်တယ်။ချောင်းဆိုလို့ရှိရင်ငယ်ငယ်တုန်းကလို့ပေါ့နော်။လူကြီးတွေရှိမှချောင်းမဟန်ရဘူး။ထမင်းစားနေရင်ချောင်းမဟန်ရလို့ပဲ။ချောင်းဆိုမယ်ဆိုလို့ရှိရင်တစ်ခုနဲ့အုပ်ကာပြီးတော့ဆိုး။နောက်ဒီခါကျတော့ good respiratory practice ဆိုတာရှိတယ်။အဲ့ဒါကတော့နှာချီတဲ့အခါမှာချောင်းဆိုးတဲ့အခါတခုတခုနဲ့အုပ်ကာပြီးတော့ဆိုးပါ။တော့အဲ့ဆိုးလေတော့ဘာဖြစ်သွားလဲဆိုတော့လက်ပါ။ယောဂပုံကြီးကန့်ကြီးသွားပြီ။တခါကိုယ်အလုပ်ထဲမှာကိုနှာချီတဲ့ချောင်းဆိုးလေဆိုတော့သပွဲမှာအကုန်လုံးကန့်ကြီးသွားပြီ။အဲ့တော့ဒုတိယအချက်ကအုပ်ကာပြီးတော့ချောင်းဆိုးပါနှာချီပါ။တတိယအချက်ကဘာကင်မိကင်မိလက်ဆေးပါလက်ကိုစပ်ပြန်နေရည်နဲ့စင်စင်ကြေကြေဆေးကြောပါ။အဲ့ဒီတော့အဓိကအကြဆုံးပဲပြောခြင်းနဲ့အကောင်ကြီးကိုပြော virus ပဲပြောပြော protozoa ပဲပြောပြော fungus ပဲပြော bacteria ပြောခြင်းတာပြောတကယ်လောက်ရမယ်အဲ့ဒီသုံးချက်အဲ့ဒီသုံးချက်ကိုပိုင်မနေနဲ့လုံနိုင်နေဆိုရင်တော့ဘာရောဂါမှမဖြစ်ဘူးဆရာဥက္ကဟောဗာမျိုးပြောခုနကဆရာကြီးပြောသွားတယ်လို့ပါပဲဒါအလွယ်ကူဆုံးပဲလက်ဆေးရဲဆိုတာလေအရန်လူတိုင်းလုံနိုင်တယ်အရန်လွယ်ကူတဲ့ကိစ္စအဲ့ဒါတော့မှဟိုမေ့နေကြတယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်တော့မှပြောတခြားစဉ်းစားလက်ဆေးကိုမေ့နေအဲ့လိုမျိုးသူကစေးတဲ့အခါမှာလည်းတကယ်ကိုစိတ်ရှည်လက်ရှည်နေပေါ့နော်ဆိုသူတို့တကယ်တမ်းကျွန်တော်တို့ဟိုစေးကြောင်မှာတင်ရနီးတွေရှိပါတယ်ဘယ်လိုဆိုအဲ့လောက်ကြီးမှုတ်ရင်တော့မှအဲဆက်ပြောက်ကိုအမြုပ်ထအောင်အဲစေးအဲ့လိုနီးတွေပေါ့လေလက်ကိုမှန်မှန်ကန်ကန်စေးကြောမယ်ဆိုရင်ဆရာကြီးပြောတဲ့တစ်ခုကင်ပြီးတော့တေချာစေးမယ်ဆိုရင်အဲတော်တော်လေးကိုဟိုဟာဖြစ်ပါတယ်ဟိုကာဗာဖြစ်ပါကူးဆက်တဲ့ပုံစံကလည်းခုနကတော့ယောဂကူးဆက်တဲ့ပုံစံကိုနားလည်ထားမယ်ဆိုလို့ရှိရင်တော့ဒီလက်စေးတာဘယ်လောက်ထိရောက်တယ်ဆိုတာစဉ်းစားလို့ရတယ်ခင်ဗျဟုတ်ဟုတ်ဟုတ်ကဲပါဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းကိုခေါ်ပြီးတော့ပြောခိုင်းဆိုခိုင်းမဟုတ်လေကျွန်တော်တို့ပြောခိုင်းဆိုခိုင်းနေဆိုတာကဒီလိုပြောပြလိုက်တော့မှပဲနော်ထဲထဲဝင်မဲ့ဗမာလူရင်းနေနေဆော့ကျွန်တော်ပြောတဲ့ counseling ဆိုရတာပဲလေဟုတ်တယ်ဆိုအဲ့လိုမှပို့ပြီးတော့လည်း awareness ပေးတာပါခင်ဗျနားထောင်နေလူကဒါတော့တခုလို့ရှိရပါဗျသူစိတ်ဝင်စားရဘူးဟုတ်ကဲ့ပါ
ဟုတ်ကဲ့ပါခင်ဗျာဒီ seasonal influenza H1N1 နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆွေးနွေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်